ရှေ့တန်းမှာပိုလန်စစ်အခြေစိုက်စခန်းကိုတိုက်ရိုက်ရောက်လာတဲ့ယူကရိန်းစစ်သားများကဖေဖော်ဝါရီ၁၃ရက်မှာလီယိုပက်တင်ကာများကိုချီကျူးခဲ့ကြပြီး၎င်းတို့ဟာတင်းနှန်းဆရာများတင်ကြားပြသတာကိုအသေးစိတ်သိရင်းလျက်ရှိတယ်လို့ ကျွန်တော်သဘောကျတဲ့ချက်ကတော့ကျွန်တော်တို့စစ်သားတွေကလီယိုပက်တင်ကာကိုတော်တော်သဘောကျနေတယ်ဆိုတဲ့အချက်ပဲဖြစ်ပါတယ်လို့၎င်းကဖြည့်ဆွတ်ပြောကြပါတယ်။ယူကရိန်းစစ်သားတရ၅ဦးဟာပိုလန်၊ကနေဒါ၊နော်ဝေဆရာတို့ထံမှသင်ယူနေတယ်လို့ဆိုပါတယ်။ယူကရိန်းနဲ့အခြားနိုင်ငံများကမမောနိုင်မပန်းနိုင်စော်အောခဲ့ကြတာကြောင့်ဂျာမနီဟာဂျာမနီလောက်ခင်မီလီယိုပက်တင်ကာများကိုယူကရိန်းထံပို့ပေးရမကြမီကခွင့
တရင်ကိုပို့ပေးရန်ရည်ရွယ်ထားကြောင်းလွန်ခဲ့တဲ့သတင်းပတ်မှာဂျာမနီကာကွယ်ရေးဝန်ကြီးဘော်ရစ်ပစ်စတိုရီယပ်စ်ကပြောကြားခဲ့ပြီးအခြားမဟာမိတ်များကလည်းယခုနှစ်နှောင်းပိုင်းတွင်၎င်းနောက်နှစ်တွင်၎င်းတင်ကာများပို့ပေးမယ်လို့ဆိုပါတယ်။တင်ကာများဟာမိမိတို့စစ်တပ်အတွက်ကြီးကြီးမားမားထောက်ပံ့ဖြစ်မယ်လို့ခေါ်ထက်ကပြောကြားပါတယ်။ဒီတင်ကားတွေနဲ့အတူကျွန်တော်တို့ရှေ့တန်းထွက်တဲ့အခါတင်ကားတွေဟာကျွန်တော်တို့စစ်သားတွေရဲ့အသက်တွေကိုကယ်ပေးပါလိမ့်မယ်။ကျွန်တော်တို့ကိုအောင်ပွဲနဲ့ပိုနီးစပ်လာစေမယ်လို့မျှော်လင့်ပါတယ်လို့၎င်းကဖြည့်ဆွတ်ပြောကြားပါတယ်။၎င်းတင်တန်းကိုရောက်ရှိလာတဲ့ပိုလန်သမ္မတအန်ဒရီဒူဒါကရုရှားကျူးကျော်မှုကိုတိုက်ထုတ်နေတဲ့ယူကရိန်းစစ်သားများကိုကြိုးစိုးဂုဏ်ပြုခဲ့ပါတယ်။ဒီမှာရောက်နေသူတွေဟာယူကရိန်းရှေ့တန်းကနေဒဏ်ရာရောက်လာကြတဲ့အတွေ့အကြုံအလွန်များတဲ့တင့်ကားမောင်းသူတွေဖြစ်ပါတယ်လို့ပိုလန်သမ္မတကပြောကြားခဲ့ပါတယ်။တင့်တန်းဟာပုံမှန်အားဖြင့်နှစ်လကြာမှဖြစ်တော့လဲယူကရိန်းစစ်သားများမှတလာတဲ့နဲ့အမြန်တင်ကြရမှာဖြစ်ပါတယ်။နှစ်လတင်တန်းကိုတလာတဲ့ဖြစ်တင်ယူကြရမှာဖြစ်တော့လဲတင်ကြားပေးမဲ့နိုင်ရည်အတွက်နဲ့တင်ပေးမဲ့အကြောင်းအရာတို့ဟာတူတူပင်ဖြစ်တယ်လို့သိရပါဗျ။ယူကရိန်းစစ်သားများဟာတနင်္လာမှတောက်ကြအထိတရက်ကို10နာရီမှ12နာရီနီးပါးလေ့ကျင့်ကြရမှာလို့ပိုလန်လူမျိုးတင်တန်းဆရာခရာဇာတော့ဆီရာစကီးကသတင်းတောင်များကိုပြောကြားပါဗျ။လက်တလုံးမှာစစ်သားစုစုပေါင်း105ဦးကိုတင်ကြားပေးနေတယ်လို့ဆိုပါဗျ။